ญาติเกณฑ์นามတော့ဗျာနိုင်ကျွန်တော်MC တင်းတော့ကဆရာဆောင်မင်းဖြစ်ပါတယ်ရောက်တိုင်းရဲ့စွတ်တောင်းပေးတယ်ဆိုတဲ့တင်းအလုံဝေးအားဖြင့်ပါဝင်တဲ့ညီကောင်မောင်တို့မတွေပြီးတော့မှတတိယပြီးတော့မှနှစ်ခွန်းဆက်တဲ့ညီကောင်မောင်တို့ရောက်တိုင်းအတွက်အထူးပဲကျေးဇူးတင်နေဆိုတဲ့အကြောင်းပြောပြပါစေသူတို့ဖြင့် ဒီတင်ပြီးတော့မှခြေစစ်တင်ပြစီသူတဲ့ချက်ကတော့ကျွန်တော်လာမယ့်ဒီဇင်ဘာလ9ရက်နေ့6ရက်နေ့ခုနှစ်ရက်နေ့မှာကျွန်တော်ပြုလုပ်မယ့်15ကြိမ်မြောက် ဝင်ရောရဲ့လမ်းပြခြင်းဝင်ရောတကိုးနဲ့မှမလုပ်ရင်တော့လူတယောက်ရဲ့ဝင်ရင်ကတိတင်းကြောက်ဆိုတော့အလွယ်တော့မဟုတ်ပါဘူးလို့ဒါကြောင့်မလို့ကျွန်တော်စွတ်တောင်းပေးပါဆက်လက်ပြီးမှတိုက်ပွဲဝင်တဲ့အခါမှာအထူးတကွာလက်တွဲပြီးတော့ဝင်ကြရအောင် MCA哈，啊，电脑门内线没事吧？不，就讲了，第二条，那对，比嘛，路上呢，电脑里头把撇多少，要单也把外部适当备买几个毛的嘛的，适当备加吧。啊，就是骗，就是说了，比嘛，update里，电脑比嘛撇的，所以啊，不行，就是就是比嘛，电脑嘛撇的多，第一些些不会对，路update，回去以后呢，设备都把也先马上把你交呢，设备适当备吧，就是说讲，就是可能是俺也该弄呢，实现呢，实现就也该弄了多，就是。 လူငယ်အားလို့ရထားပြီးဖြစ်တယ်ဘုရားရှင်ကမဆပြီးဖြစ်တယ်သို့တော့လာတဲ့20ရာခိုင်နှုန်းလေးအတွက်ကိုဆက်လက်ပြီးမှဆရာထင်ကောင်းချီးပေးဖို့တကယ်တတိယရောက်တဲ့လှုပ်ဆောင်နိုင်ဖို့မြန်မာပြည်ကနေပြီးတော့မှဆရာကြီးကတမောင်းထွန်းဆရာတော်ဦးတမောင်ညိုနဲ့ဆရာတော်ဦးခေချိုင်းတို့သုံးပါဦးလေကျွန်တော်သူဖိတ်ထားပါတယ်ဒါနဲ့မကဘဲနဲ့တခြားဆရာလေးဆရာစောကျော်တို့ဟာပြီးတော့မှတခြားဆရာလေးတယောက်ပြီးတယောက
ော်မှာဆူတောင်းပေးပါလို့ကျောင်းတင်းတော်မှာရှိတဲ့ဆရာလေးတင်းတော်ကဆရာတူကြာဆရာဆောင်မင်းဆရာဆိုင်အေးဆရာမန်ထွန်းမြတ်အဲ့ဒါလေတည်တည်ဆက်ပြီးမှဆူတောင်းခြင်းအားဖြင့်ဘုရားဘုန်းတော်ဒါပဲထင်ရှားတဲ့အမှုလေးဖြစ်ဖို့ရတဲ့အတွက်အဲ့လို့ဆိုတာပါလေရောင်းတဲ့ဘုရားရှင်ကောင်းချီးပေးပါစေ